favorite တက်ကြရဲ့အနေပဲတရားနေပြန်ပြန်ပြုတ်ချတာတော့ဒါ3 vote 5 vote တွေကထွက်သွားပြီဗျာဒီလားထွက်လာကိုမင်းနဲ့တော့တိုင်းကြီးရအဲ့တော့ power state တဲ့ power state ဒီပဲပြီးတာ vote discretion control စင်နေတယ်တော့เนี่ยစင်နေတွေ့လားကိုမြင်တဲ့ control စင်နေလို့ပြောတာဗျalways စင်နေ always စင်နေ five f5 on f5 on main on set on br on hardware power ကိုဒီကောင်တွေကဒါ single ပဲနေလို့ပြောတာ everyday active agnostic okay အဲ့တော့ဒီဟာကိုပြန်ပြတာကျွန်တော်တွေက order f ဘယ်မနိုင်3 vote 5 vote ထွက်မှာပေါ့နော်သူက Hello. 3 vote 5 vote ထွက်မှာပဲနဲ့ဒီတော့တိုင်းဝိုင်းတော့တိုင်းပြီးတော့ ဟုတ်ကဲ့ဒီလို5ဖို့ကဟိုဟာကွိုင်းမှာတော့ဟိုဟာအဲ့ဒီတော့ထွက်နေတယ်အကြောင်းပြန်တိုင်းကြည့်လိုက်မယ် no အဲ့ဒီကဘယ်လို coin မှာထွက်မှာလဲ သူ့ကွိုင်းမှာတော့ဟိုဟာထွက်နေတယ် coin မှာတော့ vote တွေထွက်တယ်လို့ပြောတာပေါ့နော် ဟုတ်ကဲ့ okay အဲ့တော့ကျွန်တော်တို့တွေကဘယ်လိုပဲဖြစ်ပေါ့ဟို305 vote session နောက်ပိုင်းကျရင်လည်းဒီ comment ရောက်ပြီပေါ့နော်အဲ့တော့ကိုစင်တန်းကျတော့ဟိုဒါဟိုကျွန်တော်ပြောပြပေါ့ listening ပဲလုပ်သေးလားရိုင်းမတွေ့နဲ့ listening အဲ့တော့ကိုဒီလေဒီတင်ငန်းကရောက်သွားတဲ့အချိန်ကြလို့ရှိရင်ဒီအခုပြောနေတာလည်းမှတ်တင်လည်းမှတ်ရေးတင်လည်းရေးပေါ့ adjust ဖြစ်သွားလိမ့်မယ်နော်အဲ့တော့ listening ဘာလို့လဲဒီနေ့လာတော့ဘယ်လိုပဲဖြစ်ကျွန်တော်တို့ဒီမှာ error session မတင်တော့မတင်ရသေးဘူးကျွန်တော်တို့ session comment တော့မပြီးသေးတော့ comment နိုင်ကြတော့ဒီမှာ3 vote 5 vote ကနောက်ကျရင်လာမှာဆိုတော့အဲ့တော့3 vote 5 vote session မှာကျွန်တော်တို့တွေက coin မှာ3 vote 5 vote ထွက်နေရတယ်3 vote 5 vote session ဘာမှမဖြစ် power ကိုပင်သွားတိုင်းလို့မှ 3.3 ကိုရှိရဲ့အချိန်မှာ3 vote 5 vote session ကိုမင်းနိုင်ကြော်လို့ရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့တွေထားပါတော့ဒါဆိုရင်90 vote session ကတော့ကျွန်တော်တို့တွေဒီမှာယုံဟိုပါပေါ့ယူရဲဒိုင်းအုပ်တစ်လုံးနဲ့ဒိုင်းအုပ်တစ်လုံးရဲ့ single ဒိုင်းအုပ်တော့မဟုတ်ဘူးဒိုင်းအုပ်ရဲ့ဒိုင်းအုပ်ရဲ့ကျွန်တော်တို့တွေကဟုတ်ပြီ MOSFET လုံးရဲ့သွားတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီဘုတ်က90 vote အတွက်တိတ်ပြီးတော့ခက်ခဲဟိုဖြစ်မှာမဟုတ်ဒိုင်းအုပ်90 vote ကလာတယ်ဘယ်လိုပဲဖြစ်ဒီမှာ0 vote ဖြစ်တဲ့အတွက်ကျွန်တော်တို့တွေက90 vote က on session ဖြစ်သွားပြီ90 vote က on session ဖြစ်သွားပြီပေါ့နော်အဲ့မှာကျွန်တော်တို့တွေကဒီမှာဆိုကျွန်တော်တို့ဟိုဟာကိုဒေးဗစ်ကြားလားကြားပါဗျာဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေကအဝင်ပိုင်းမှာ blocking MOSFET က blocking လုပ်ထားတဲ့ကောင်ကဘယ်ကောင်ကျွန်တော်တို့တွေအဝင်ပိုင်းမှာ switching MOSFET နဲ့ blocking MOSFET တွေပါတယ်ဟုတ်တယ်မလားဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်တို့တွေဘယ်လိုပဲဖြစ်ဒီမှာဆိုလည်းကျွန်တော်တို့ဘာပဲလာသူ့ရဲ့ block လုပ်ထားတဲ့ဟာတခုကတော့ရှိတယ်အဲ့တော့ block လုပ်ထားတဲ့ဟာဘယ်ကောင်လို့ထင်လဲ PD2 ဆရာ PD2 เนาะအဲ့တော့ကျွန်တော်တို့တွေကအဲ့မှာMOSFET တွေမှာလဲ MOSFET မှာဆိုလဲကျွန်တော် MOSFET နှလုံးနဲ့လာလို့ရှိရင်လဲဘယ်လိုဖြစ် internet diode တွေဟုတ်တယ် Schottky diode ဆိုတော့အဲ့ကောင်ကနေပဲကျွန်တော် block လုပ်တာဆိုတော့ဒီကောင်က diode only ဆိုတော့ဘယ်လိုဖြစ်ဒီကောင်လည်းဒါ blocking diode ပဲကျွန်တော်ကပြောမှာဟုတ်တယ်เนาะဟုတ်ကဲ့အဲ့တော့ဟိုဟာကိုမင်းကဒီကောင် blocking diode ဟုတ်တယ်เนาะဟုတ်ကဲ့ဟုတ်ကဲ့เนาะဘယ်လိုပဲဖြစ် MOSFET ထဲမှာဆိုလဲ block လုပ်ထားလို့ချင်း diode ကပဲ block လုပ်ထားတဲ့အတွက် diode only ဆိုတော့ပူတော်ကောင်းသွားသေးတယ်အဲ့တော့ကျွန်တော်တို့တွေကအဲ့မှာကိုစင်တန်းကြောဘာဟိုဖြစ်လဲဆိုတော့ဒိုင်းအောင်တစ်လုံးခံထားတဲ့အခါမှာကျွန်တော်တို့တွေက laptop တစ်လုံးမှာ battery ဘိုးနဲ့တွဲဖို့90 volt နဲ့တွဲဖို့နေရလောက်တော့အခု data မထိုးတော့ဘူးကိုတွဲဖို့နဲ့လုပ်လို့မှာဟုတ်တယ်မလား
အဲ့တော့ကျွန်တော်တို့တွေက adapter မထိုးထားတော့ဘူးဆိုရင်တွဲပိုးတွေကကျွန်တော်တို့တွေကပြန် run တဲ့အခါမှာတွဲပိုးတွေကိုဟန့်တားထားတာအဲ့တော့အခုဒိုင်းအောင်သင်ခန်းစာသင်တဲ့အခါမှာforward bit reverse bit ကြာဆိုလို့ရှိရင်တွဲပိုးတွေအတွက်သူကဘယ်လိုဒိုင်းအောင်က reverse ဖြစ်သွားပြီဟုတ်တယ်မလားအဲ့တော့ reverse bit not working လုံးမလုံးအဲ့လိုမျိုးကျွန်တော်သိထား okay အဲ့တော့ဘယ်လိုပဲဖြစ်ကိုရီးတို့က3 volt 5 volt section ပေါ့နော်အခုကကိုမင်းနိုင်ကကြောဒီရာပြီးသွားလို့ရှိရင်ကျွန်တော်တို့တွေအဓိကကတော့3 volt 5 volt section သွားတော့မှာပေါ့နော်အဲ့တော့ကိုမင်းနိုင်ကအခု100 power နှိုးလိုက်လို့ရှိရင်100ကနေပြန်ပြုတ်ကျသွားတာအဲ့တော့ကိုရီးဘာလို့ထင်လဲ တရားနေပြန်ပြောကြပါဆိုရင်90ဘို့ရှိမှာ 100ကနေပြန်ပြုတ်ကျသွားပါလေ90 volt ကဘာဆိုင်လို့လဲကိုမင်းနိုင်ကတော့နောက်နေတယ် ဆရာက ဟုတ် ဟို BCIC တို့ဟိုလေ ICD ရဲ့ B good တွေလားဆရာပေါ်ကုန်ထွက်လာလား မဟုတ်ကိုမင်းနိုင်ဖြစ်တဲ့အခု section က3 volt 5 volt တွေကကွိုင်မှာထွက်နေ ဟောကွိုင်မှာထွက်နေ ကွိုင်မှာထွက်နေဒါပေမဲ့အခုက ASA ဘုတ် ဟုတ်ကဲ့ အဲ့တော့ကိုမင်းနိုင်ဟိုက3 volt 5 volt အခုကွိုင်မှာထွက်တယ်နော် ဟုတ်ထွက်တယ်ဗျာ okay 3 volt 5 volt ကွိုင်မှာထွက်နေတယ်ဟုတ်ပြီအဲ့တော့ pico pin လေးကိုချက်တိုင်းပြီပါ ဆရာအခုနှိုးကြည့်တာကောက်နှိုးပါရှေ့ကကြော်တက်ပြီလား သားစဉ်ကောင်းသွားရင်နောက်တစ်ပုတ်ထုတ်လိုက်တော့ဒီပုတ်ဒိုးလိုက်တော့တန်းတိုင်းတို့ဘောက်ကဖြစ်နေဦးမယ် ဒီတော့ကျွန်တော်နှိပ်တယ်ပြန်ဟိုနေ့ကလည်းကျွန်တော်နှိပ်နေတာအဲ့ဒီကပြန်ပြုတ်ကြတယ်အဲ့ဒီ coin နေမှာဟိုနောက် ဟုတ် နောက်လိုက် power နှိမ့်နေဆို power button ထိုးပြီးတော့နှိမ့်တာကိုပြောတာ power button ကသူကဘုတ်ပေါ်မှာတခါတည်းဟို button လေးပါလား ဩအဲ့ဒါဆိုရင်ဟိုပါအဲ့ကောင်းတော့နေမှာမယ်ဆိုမှအားကြီးမှလည်းနောက်ခေါက်တော့နိုးကြည့်လိုက်လို့နိုးရင်ရပါ ရှေ့က900ကျော်နေပြန်ပြုတ်ကြတယ် မဒီကောင် RTC မပါလို့ရှိရင်ဘယ်လိုပဲဖြစ်ဟိုပါပေါ့တစ်ချိန်နှစ်ချိန်လောက်စောင့်ကြည့်လိုက်အောင်ပြီးတော့ဒီကောင်ကဟိုပါပေါ့ဘိုင်းအစ်စ်ရေးထားတဲ့ကောင်တွေဆို ASA ဘုတ်တွေကအဲ့ flow လေးရှိတယ် ခဏအစီလေးတော့ပို့ ရတယ် AC ကိုတော့ဟုတ်အဲ့တော့ really ကက်လော့နန်းတော့ပွင့်သွားပြီလားဘာလားအနေထားမှာပဲဟိုလောက်ပါအခုတေချာစမ်းကြည့်လိုက်ဟုတ် အခုပြန်ထိုးတော့ ampere ကသူက 0.001 ဖြစ်သွားပြီ ဟုတ်တယ်လေ0.0အမှန်ပဲလေ ASA power နှိုးလိုက်မှတက်မှာလေ power ကလေးနှိပ်လည်းမတက်တော့အဲ့ဒါညိတ်နေငကိုကဆရာ12 0.12လောက်တက်တယ်0.0 12လောက် အဲ့တွဲရနေတော့မှမပြောက်သွားဘူးလား တွဲကနေမှ power နှိပ်လိုက်ရင်သူ100ကျော်လောက်တက်ပြီးတော့ အဲ့ဆိုရင်ကိုမင်းနိုင်ကအခုကျိုးပြန်ထိုးလိုက်ပြီးတော့0.001ဖြစ်သွားတဲ့အခါမှာကျိုးပြန်မနှုတ်နဲ့ ဟုတ် အဲ့ state မှာဆေးရတော့ sometime no power ဆိုတဲ့ error မှာအဲ့ဒီ sometime no power မနှိုးတော့တဲ့ state မှာကျွန်တော်တို့တွေက light ဆေးရတာသိလား ဟုတ်စံ ဥပမာတစ်ခုအခု power နှိုးသွားပြီဗျာ okay ကောင်းတယ်နောက်တစ်ခါနှိုးလို့ရှိရင်မနှိုးတော့ဘူးအဲ့ state ကြီးမှာကျွန်တော်တို့တွေက error ကို light ဆေးရဘယ်ကောင်မထွက်တာလဲဘယ်ကောင် error ကြနေရလဲအဲ့လိုမျိုးပေါ့ ဟုတ်စံ အဲ့တော့နည်းနည်းတစ်ချိန်နှစ်ချိန်လောက်ထိုးကြည့်လိုက်လို့မှတွဲမပြတော့ပဲနဲ့အဲ့လို0.00ပြသွားတဲ့ state မှာကျွန်တော်တို့တွေ light ဆေးလို့ရတယ် အခုပြန်ထိုးတာတော့တွဲမပြတော့0.001 okay အဲ့မှာ diode scale နဲ့ကျွန်တော်တို့အဲ့မှာ90 volt တွေကိုရောက်ရလား90 volt sensitive resistor ကိုရောက်ရလားပုံမှန်တော့ကိုမင်းနိုင်ရဲ့ဘုတ်ကတော့0.001အမှန်နှိုးလိုက်လို့ရှိရင်တက်သွားတာပေါ့နော်ဘယ်လိုပဲဖြစ်တွဲလဲမှန်ပါအဲ့တော့ကိုတိပိဆောင်းဆောင်ကကျွန်တော်မေးတဲ့မေးခွန်းကတရားနဲ့ပြန်ပြုတ်ကြသွားဆိုဘာမလို့ထင်3 volt 5 volt section မှာဗျာကျွန်တော်နည်းနည်းပြောပြဟင်းပြောပြ ဟုတ်ကဲ့ ပီကိုမထွက်လို့ရှိရင်လည်းပြန်ပြုတ်ကြမှာပဲเนาะ ဟုတ်ကဲ့ အဲ့တော့ဒါ90 volt ရှိလားကိုမွန်ပွိုင်းမှာ ဟုတ်စံခဏ okay AC လို့နည်းတေချာအောင်ပါပေါ့ကျွန်တော်ဒီနေ့အကုန်ခေါ်ရတယ်တန်းတူအောင်လို့ရော